ကျွန်တော်တို့ကိုတင်ဆက်ပေးမှာကတော့ဆောင်းဝါရှင်ရွေးဦးစင်ရောက်ရေးသားထားတဲ့နေပြီးတော့လောင်လူလူနေပါပြီဆိုတဲ့ဆောင်းမလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်နေပြီးတော့လောင်လူလူနေပါပြီမာလာတဒိုင်ကြောင်းဝင်ကြိုက်တယ်လို့ကျစီကျစီနဲ့ဘာကြောင့်ညံနေမန်းကိုမင်းကင်းအမတ်ကြီးရဲ့ဗီဒီယိုဖိုင်ကြည့်မိတော့မှသဘောပေါက်လိုက်ရတယ်ကုလာလုံးကျွေးကောင်းစီရဲ့ဆုံးဖြတ်ချက်ဟာအတော်တာတော
ไอ้หน้าบุญเองใช่ไหมเชื่อมตาพี่เลยไหมสูบไปแต่กองทัพเรียนอาณาเลือดเลือดยามากูอาจจะจีจ้าวในบงกาโกดายมีโกจังจิ้วเล็กว่ากูอัตราเรียดได้มาไปฮู้เลยฮู้ไปเลยลุงเกเรเนี่ยปังโตเสียจอดทีตัวชีกันในวิดีโออาณาจะกูเนี่ยมามาเย็บปีเกเรเดียวจีโกดีจะข้ามเย็บไปลุสี่เลสูนี่แห่งจูบไปเอ๊ะมิงกี้เอ็มจีเอตังงาโง่แดงปาจีเนี่ยจังพี่เนี่ย นูฟลายส่งสมเชื่อเชื่อลมโยโก้ที่อยู่ที่ก็ติดอยู่มาใส่แค่โลกระดาษฟีจ้าตัวผมเนี่ยอุบมาเป็นนายบีอัตวารีแต่ยังเช่นเดียวกันไม่ใช่แม้เป็นตัวกูวิ่งจงตัวในเนื้อลูกขมันมองยาวไปมิงกี้เอ็มจีก็ได้มาขันจีมาขันได้พี่บีลาวมีนี่รับบ้ามาลาจะบูการ์ร์คุ้นสั่งเลยที่ตาตาเนี่ยแต่ไม่ได้อยู่ยูบีเลยยินเนี่ยตัวเฟสเจ้ามันนี่ก็ปูมาใหญ่ขาปูชูแค่นี้เลยดีเอมาลาใส่เทเลงาเปียวขามาเปียวโย จูเลสันเนี่ยแต่ไม่ได้ยังสั่งลีร์วัวปูเรื่อยๆวัวตัวสั่งเอาไม่ลุแม่หันจูไปเอ๊ะคุยสั่งเลยที่ตะการกันเนี่ยอาณาเชนเล่าหามยูเซ่เล่าเจนวิโก้จุยลาจุยเอ๊ะตัวคนที่ยืนเนี่ยตัวเต็กข้าชิชินีทั้งเกเรเนเปอติริกาปูกุตะชูโกเล่อาจจะสวยสิลาสีเนี่ยเพื่อที่จะใส่ดีสกับยาร์เอ๊ะแต่ชอบตัวเนี่ยจะดูพี่เด็กมีตายส่วนยามมาบาดตะชูโกเล่พากังกูเข้าไปกับยาตัวเองปมอยู่อาจารย์เพื่อที่จะใส่เนี่ยชิมยาบยานี่ละก็ยังช้าส
ကျွန်တော်တို့ကာယကြလာတဲ့လေတီမဲ့တယောက်ရဲ့ဗီဒီယိုဖိုင်ကိုကြည့်ရင်အာနာရှင်အောင်မျိုးဆက်လက်ကြံကြီးတွေကိုတွားတွေ့တယ်။တိတာဗီတာဖြစ်ပေမဲ့ပါဝင်လာတဲ့သူတို့အကြောင်းကိုနည်းနည်းပြန်ပြောရရင်ဥက္ကမောင်စုရောဥသိန်းညမှာဟိုရင်ကတော့ ပါတီတွင်ငွေကြေးကိစ္စနဲ့သူတို့နှစ်ယောက်ပါထက်ကွဲပြီးဥသိန်းညွန့်ကတတိယပုဂ္ဂလအနေနဲ့ဝင်ပြိုင်တော့2020မှာအမှတ်ဖြစ်တယ်။နောက်တော့ဥသိန်းညွန့်ကလည်းပါတီတကူထပ်ထောင်နေ။2021ကရွေးကောက်ပွဲမှာအဲ့ဒီနေရာဆလုံးခွက်ခွက်လန့်အောင်ရှုံနေ။အဒီကလေးကဘေးတိုင်ပူပြောကန့်လန့်တိုက်လာတာ2021ရွေးကောက်ပွဲမှာတိုင်ခင်မှာတော့ဖော့ပါတီနဲ့မဟာမိတ်ဖွဲ့တဲ့အနေအထားကိုရောက်သွားတယ်။နောက်တော့
အစီဝေးဒီအစီဝေးတွေမှာအဲ့ဒီအခွက်ကြီးတွေပါလျုံထိုင်ခွင့်ရတာပဲရှိတယ်သူတို့အတွက်ပါလောက်ပိုင်ခွင့်ပါအာနာမှရှိနေတာမဟုတ်တလို့သူတို့ပြောတဲ့စကားတွေလည်းမအလာကသူကိုမြောက်ပင်ပေးတာကလွယ်ရင်ပါမနားထောင်နေမှာမဟုတ်နောက်တစ်ခုကအဲ့ဒီလူတွေအသက်တွေလည်းအတော့ကိုကြည်လာပြီကြည်လာမှာအသက်80ဝန်းကျင်ကိုဖြစ်နေကြပြီမကြခင်တွားရတော့မဲ့ပါမမကျန်တော့တဲ့အချိန်ကလေးမှာတတိုင်းပြည်လုံးရ
ဒီနေ့အတော်တော်သားထွက်မိတယ်။မာလာပီးတဲ့ထိုင်ကုန်းမှာငူငူကြီးထိုင်ခွင့်ရတာကတရုတ်ဘဝတလျှောက်လုံးရဲ့နိုင်ငံရေးတယ်လား။ဒင်းတို့မျက်ခွတ်တင်တဲ့အတူအစီအပေါ်လာတယ်။ချက်တရုတ်မျက်ခွတ်တွေလည်းရှိသေးတာပါ။မာလာဟာထုံးစံအတိုင်းရှာယုံမပါလိုက်လင်းလေလေပြားတဲ့အညာအလိုင်းစကားတွေကိုလည်းခွေးစလေကြီးတပြားပြားနဲ့ပြောသွားပါသေးတယ်။အင်းဒီဂျင်တိုင်းပြည်တွေဖြစ်တဲ့တရုတ်အိန္ဒိယ၊ဘ
ကျွန်တော်တို့ရဲ့အဖွဲ့အစည်းများကကောင်းမွန်စွာဆက်ဆံစီလိုကြောင်းနဲ့ပြောတဲ့အပေါက်ကအင်းကြီးတွေကိုအခြားတိုင်းပြည်အဖွဲ့အစည်းတွေကကြားဝင်တွေ့ထိုးနေသေးရ။အင်းဒါလည်းဖြစ်နေတာလက်တွေ့ပဲမဟုတ်လား။စင်ကာပူနိုင်ငံကတောင်အာဆီယံရဲ့မိဒီအစည်းအဝေးကိုမဆိုစားကားစားကိုမဖိတ်ကြဖို့တရားဝင်ပြောထားပါရ မာလာကမြဟိုအမကြီးလိုတိုင်ရဲမင်းရဲ့အတွေ့အကြုံရှိလေတော့ငစိမ့်တဲ့ရန်တွေ့နီးမျိုးနဲ့ပဲအငေါ်ဒူသွားပါတယ်။မင်းကင်းအမကြီးတွေ့ပြနေပုံကိုမာလာကြည့်ပြီးနားထောင်ပြီးရင်လဲမာလာလည်းတွေ့ပြလောင်မြိုက်မှာအမှန်ပါပဲ။အခုတော့ရုပ်ကအတော်ပေါင်နေပြီ။ဘယ်သွားသွားဖယ်နေနေမာလာဟာသူ့ကိုတရားရောက်ကလောက်ကြံမဲကြီးထင်နေတယ်။ခရီးတို့ခရီးရှိသွားလာရင်လဲပုံစံတူကအစင်း၂၀လောက်နဲ့ဘယ်ကားမှ
the Ajizamia Pianitalamadi Babu.
มาลาโกตูโกรันไดยัยมะเปียวดาโรตะเปลเลเนเปียวยินพะเยทิสะคินไลปงมาเบกุลาตะมะกะลงจุยกองซีเยซงเพชะชะบียินตะเยชินเตนลากะอปีวงคันไลยาเรอีเรกะซอเลนฮูเซนโลเลเปียกะกราฟีโลผิดตวาเมลุมาลาโกเชนจอกปะไลเดตะโบผิดเนโลบาเบอเมริกันเยเอ็นดีเอทั่วลาราเยพีเดงกะอูซองเจนโตโลยูเอ็นเอสซีเยซงเพชะชะทั่วลาราเยจองมาลาโรเยเนปูโรตะไวเล จีนันซาซาตโลพินิจาจังตะเด็นนี่ตุตุตะนะจาเนียวาเรมูปิมาโซโลกาวเงินโกฉีกันเอเดตติติตุโลบัวอฉีไซเนจาเบถิมาเรกาวเงินบอกาโจเต็งจูมวาเบเป่จาจาจูดุเวผะตวาตวาลิงเงเนลักขณะตะคุกุตุยไลยายินปิ้วปยาเนจาเรซุเวดีจาเรต้ายินตาจอไลอภเวผิเต MNDAเยต้ายินตาบ้องซุบาวเวเนตะมา628ตะพွဲဝင်1928ဦးကိုတနန်းစင်ပွဲမှာလက်နက်ပါ10ဆင်ပေးတဲ့အခမ်းအနားအဖြစ်နဲ့ ထုတ်ရှုပြလိုက်တော့မာလာအတိုက်တဲ့ကြောင်းဝင်ကြိုက်တယ်လို့ထပ်ဖြေရပြန်ပါသေးတယ်။လက်နက်တွေကလည်းအကြီးအလက်အသေးအရွယ်ဆုံးလိုပါပဲ။အတွင်ကလှိုင်းအပြင်ကရိုက်ရင်မာလာတတိုင်းလက်စင်းခံမှုပဲရှိပါတော့တယ်။2023ခုနှစ်အုပ်တည်ငါအဖြစ် KNN တက်မှာခြောက်နေပြီ။ဂျိုင်းစိကြီးကတရင်သွင်းကိုKNN အလီနဲ့ပြည်ပြပူပေါင်းအဖွဲ့တွေကတပြိုင်နက်တည်းဝင်ကြိတ်လိုက်တဲ့တည်ငါတော့ရှယ်ပလန်ပါပဲ။ ဒီတော့မာလာအတိုက်ထဲကြားရီခဏခဏဝင်ဝင်ကြိုက်နေလို့နေပူတော်တဲ့မကလောင်ပင်းလောင်နေရလို့နေပြီလောင်ဖြစ်နေရပြီဆိုတဲ့အကြောင်းပြည်သူအပေါင်းထံအာဖီတိုက်ကျွေးလိုက်ရပါတယ်ဆလပ်ပြီးဆရာအောင်ဝင်းရေးသားထားတဲ့ဟက်ဒလိုင်းဆိုတဲ့ကြံပြားလေးနဲ့နှုတ်ဆက်လိုက်ချင်ပါတယ်ဟက်ဒလိုင်းစတက်ဆိုတာတနက်ကန်ပြီးအကြောက်ကြီးတဲ့အင်စတီကျူရှင်ပဲအဒီအင်စတီကျူရှင်ကြီးတဖြည်းဖြည်းနေမြင့်
Majanobu. Okra Baga Majanobu. Sabaji Besi Majanobu. Ari institution are Bidu Mani the Bonda Ganti. The Mata Yuga Jampo Yale Machan. Shuijin Tadana by Yale Machan. Chad Mambo Yale Machan. A gom yila me shoot or abe. The Mata Yuga, the Ligu Pony lit the dabe. Saksi Morele Tane Terabe. Crony Basale Lurabe. Mamide Dule Miakwe de Charabe. The Mata Yune Lilu. Leuma Pongi Yu. Matuzane a you de. The Mata Yuga Poshu the Bene, the Jam Mabi Segu Yene. Jinso, Jinso. They remain a pwedi jamma bazelo. They nobody beat Luranzaga or eh? Jinso, Jinso. They'd be a pwedi jamma bazi. Not on Nandalanriga or jare. As you a met name on Dado? Not over Gatos is Same. Are you cansing Natana Sane Chenye? Pesit jazz on Natana Sato. Down gongo, thing by jar. Nabi doll lumine balmy later, Hitler. Hitler come ya, nima be mad a car. La de ya be owned on me. Game you da lumya y damra, manga. Damata na jo, go to legale. Don't name me the guy jamber sagazi when any, ya got you ya ocho ya mure. Amy alo siri alo chabu na chinaja trade, and why la di any gani say any drink. Siri alo be, damanga name me the gani amy and chocabo. Pabon, come on, mom, you nessa sade, jiari ga ocho ya mure ne. A jamber sagazi when any amy alo siri alo bo. A do you got wake is a Jamalanga tenjo name a drink, Baduma jamber sagans in a bow and patamuma shibu sure. A chalija about the water topian chakule topian tara would do ya why? ချင်းမျိုးသားတံမကန်ကောင်းစီရဲ့နှစ်တကူသဝင်လာမှာလဲမိမိရဲ့ခုစင်တဲ့နေတဲ့နေဦးတော်လိုင်းဒီကိုထူကိုထားတော်လိုင်းဖြစ်ရခိုင်ကျင်သောဆွဲပြတ်သားတည်ရတီချင်နေမဖောက်ပြန်သောအားထုတ်မှုများဖြင့်ပန်းနေတို့ရောက်ရှိသည့်ထိညညွတ်စွာဆက်လက်ချီကျက်ကြမည်ဖြစ်တယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်ခရီးနီမျိုးသားတို့တဲ့ပါတီဥက္ကဋ္ဌကိုရဲ့ရဲ့နှစ်တကူသုံးဆက်သဝင်လာမှာလဲဤနှစ်2023ခုအားသ
democracy Biranzuji, Bibian so I'm no bosonai at a banana or the gossala shall and chabazolo y top just tawari. Chimu da Daudi Dianal and Gatoli Apemia Shellan Gagway Pwe Bidu Gagway Tapemia Sianashin Pyokai Dreadpo Winidumia Negaga Atamia Alone Atu Lechin Shelly Sianas and Mipia the Ati Tepo when I'm Pijan Kati Pui Nidwana people by the low yetopian tarago to Yawai. Jakugedo, do you need a can you chat yung chatri? Do you need a tolay in Ari Yashi Tare Tolay Amyamuri? Mason and a bidu say daddy? Tolay bo, go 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 go